ကျွန်တော်တို့ရဲ့ဆိုင်ရာအနာဒိန်းနဲ့လက်အောက်မှာတာဝန်မထမ်းဆောင်ခြင်းလို့ကြံတဲ့ဝန်ထမ်းတွေနဲ့ CDM ထဲပါဝင်တာဖြစ်ပါတယ်။